Japan region တစ်တော့ကောင်းတကူဖွင့်နေလေးဖြစ်ပါတယ်အရင်ဆုံးတစ်ခါမှမတောင်းရသေးတဲ့ Gmail ကောင်လေးတစ်ကောင်ရှိဖို့လိုမယ်ဒီအကောင့်လေးဆိုရင်တစ်ခါမှမတောင်းရသေးဘူးเนาะဘာမှမတောင်းရသေးဘူးပေါ့အဲ့တော့ကျွန်တော်တို့ပထမဆုံး Play Store တွေကနေပြီးတော့ကျွန်တော်တို့ VPN တစ်ခုတော့တောင်းရမယ်အဲ့ဒီတောင်းတဲ့ VPN ကလည်းကျွန်တော်တို့ Japan region ကိုချိတ်လို့ရမယ်VPN လေးဖြစ်ဖို့လိုတယ်ပေါ့เนาะကျွန်တော်ဒီဟာလေးချိတ်ဒီဟာလေးတောင်းလိုက်တယ်အဲ့ဒါလေး Japan VPN ဆိုပြီးတော့လေအဲ့ဒါလေးတောင်းလိုက်တယ်เนาะအဲ့တောင်းပြီးတော့အဲ့ဒီမှာသူက Japan server နဲ့သွားချိတ်ရမှာဗျဒါမှကျွန်တော်တို့ Japan region ဖွင့်ရတာလွယ်မှာเนาะ Okay download လေးပြီးအောင်စောင့်ပေးပါဗျပြီးရင်ကျွန်တော်တို့ install လေးလုပ်မယ် download ဆွဲပြီးတော့ install လုပ်မယ်အဲ့ VPN လေးကအဆင်ပြေတယ်เนาะ Okay ဒါဆိုကျွန်တော်တို့စမ်းပြီးတော့ဖွင့်ပြမယ်ပြီးရင် Chrome ကိုကျွန်တော်တို့ clear data လုပ်မယ် Chrome ကို as info တွေကနေပြီးတော့ကျွန်တော်က clear data လေးလုပ်မယ်เนาะ story ကိုတွားပြီးတော့ clear data လုပ်မယ်အောင်ပါ clear data လုပ်လိုက်မယ်เนาะဒါတခြားအကောင့်တွေဝင်မှာဆိုတော့အရင်ဆုံး clear တို့အရင်ရှင်းမယ်ပြီးကျွန်တော် VPN ချိန်မယ်เนาะခုနကကျွန်တော်တောင်းထားတဲ့ VPN လေးပဲအဲ့ VPN လေးကိုကျွန်တော်က Japan server ဖြစ်ချိန်မယ် Japan region တစ်တော့ကောင်းဖွင့်ရလွယ်ပါတယ်အရင်မခက်ပါဘူးတတိယလေးကြည့်ပြီးလဲလို့ရတယ်အဲ့တော့ကျွန်တော်တို့ server ချိတ်ဖို့အတွက်အရင်ဆုံးဟိုမှာအဲ့ဒါလေးတွေဝင်မယ်ပြီးရင်ကျွန်တော်တို့ Tokyo Osaka တစ်ခုခုပေါ့လေစင်ပီတာလေးနဲ့ချိတ်ပါပြီးရင်ကျွန်တော်ကချိတ်မယ်တောင်းဆောင်လိုက်ပါနော်ခဏတော့ loading စောင့်ရတော့ပြီးရင်သူကချိတ်တဲ့ဟာလေးပြလိုက်မယ်နီအောင်စာတန်းလေးနော်အဲ့ဒါသူအလုပ်လုပ်နေပြီခဏတော့စောင့်ပေးရတယ်ဗျ line လေးကောင်းတော့ပုံမြန်ပါတယ်ကျွန်တော်က line သိမကောင်းတော့နည်းနည်းတော့စောင့်ရတော့โอเคခဏလေးစောင့်ပေးပါโอเคဒါဆိုရင်ချိန်ပြီเนาะဒါဆိုအကောင့်လေး VPN ချိတ်လုပ်ပြီးပါပြီဆိုရင် VPN ချိတ်ပြီဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ home key နဲ့ထွက်မယ် home key ထွက်ပြီးကျွန်တော် Chrome နဲ့ကိုတွားမယ်ဟုတ်ပြီ Chrome နဲ့ကနေပြီးတော့မှကျွန်တော်ကChrome ဆက်ပါအမှန်မကြည့် site ကုန်လေးညို့မှာကျွန်တော်ဘယ်အကောင့်မှမချိန်တော့ဘူးเนาะကျွန်တော်ဘယ် Google အကောင့်မှမတုံးတော့ဘူးเนาะတန်းဝင်တယ်เนาะ Okay အဲ့မှာကျွန်တော်က Japan region TikTok ဆိုပြီးရှာမယ်အဲ့မှာ Japan စာလေးတွေပေါ်နေပို့အဆင်ပြေတယ်အဲ့မှာ Japan စာလေးတွေเนาะအဲ့တော့ကျွန်တော်တို့ချိတ်တဲ့ VPN ကအဆင်ပြေလို့ဗျအဲ့တော့ကျွန်တော် Japan TikTok အကောင့်ဆိုပြီးကျွန်တော်ရိုက်ရှာမယ်အဲ့မှာနည်းနည်းလွဲရလေးတွေရှိတယ်ဘာလို့ဆိုကျွန်တော်ကဟို Japan စာဖတ်တတ်တော့လေတချို့ကလေးလိုက်ဆိုင်နေနည်းနည်းတော့ကြာမယ်เนาะအဲ့ဒါလေးနည်းရေးကြည့်လိုက်ကျွန်တော် like နှိပ်ကြည့်တာပေါ့ဘယ်ကောင်လဲအဆင်ပြေမလဲဘယ်ကနေဝင်ဖွင့်လို့ရမလဲဆိုကျွန်တော်စမ်းကြည့်ရလေးရှိတယ်ကျွန်တော်လိုက်ပြီးစမ်းကြည့်ကြတာပါအဲ့ဒါလေးစမ်းကြည့်တယ်အဲ့ဒါလည်းအဆင်မပြေဘူးဗျအဆင်မပြေဘူးကျွန်တော်လိုက်စမ်းကြည့်တဲ့ဟာလေးတွေပေါ့ကျွန်တော်စမ်းနှိပ်ကြည့်တယ်မရရင်ကျွန်တော်ပြန်ထွက်တယ်ပြီးတော့ပြန်ဝင်ကြည့်တယ်ဘယ်ကောင်နဲ့အဆင်ပြေမလဲပေါ့ဟိုဒါကြီးကကျွန်တော်ဖြတ်ထိုက်လို့ရတယ်เนาะအဲ့ဒီလိုကြီးဖြတ်ထားလို့ရတယ်ဒါပေမဲ့အကုန်လုံးအစဆုံးသိအောင်လို့ကျွန်တော်ဒီချာလေးမဖြတ်ဘဲနဲ့အကုန်လုံးတင်ထားပေးတာအဲ့ဒါကျွန်တော်ဒီထဲချက်ဝင်ကြည့်တယ်သူအဆင်ပြေလို့ရှိရင်သူက Gmail တို့ Facebook တို့အဲ့လိုမျိုးဟာလေးစာတန်းလေးပုံပါဗျအဲ့ဒါလေးကိုလိုက်ရှာနေတာမှန်ကြတော့ကျွန်တော်ဒါလေးကျွန်တော်ဂျားထဲမှာ edit ဖြစ်လိုက်လို့ရတယ်ဒါပေမဲ့ဟိုမှားတဲ့ဟာလေးသိအောင်တခါတည်းတွဲတင်ပေးထားတာเนาะကျွန်တော်မဖြတ်ပဲတင်ထားပေးတယ်ဒီကောင်လည်းမဟုတ်ဘူးเนาะနောက်တစ်ခုတည်းကျွန်တော်ထုတ်ဝင်ကြည့်တယ်အဲ့မှာကျွန်တော်လိုက်ရှာကြည့်တယ်ဒီဘက်မနေ့ကတော့အဲ့မှာ Japan region TikTok like ဆိုတော့ဆင်းရဆိုပြီးအဲ့လိုဟာလေးကတော့ရှာတာကျွန်တော် like နှိပ်ကြည့်ရများပါလားနော်အဲ့မှာအဆင်ပြေပြီ Okay အဲ့မှာရပြီအဲ့ဒီအစားပဲเนาะပြီးရင်အမှ Google ကိုကျွန်တော်နှိပ်မယ်အဲ့ကောင်လေးမသုံးဘူးเนาะ cancel လုပ်တာပြီးရင် Google လေးကိုနှိပ်မယ် Google လေးဝင်မယ် Okay
ပြီးခုနကျွန်တော်ဖွင့်ထားတဲ့ Gmail တစ်ကလေးရှိတယ်အဲ့ဒါလေးနဲ့ join မယ်နော်အဲ့ Gmail ကဘာမှမသုံးရသေးဘူးကျွန်တော် TikTok မဖွင့်တော့ Facebook မဖွင့်တော့ Gmail account အသစ်ဖြစ်ပါမယ်နော်ဖွင့်နိုင်ရင်မရဘူးမြန်မာ server ညှိရဆိုပြီးတော့ FAQ တွေတက်သွားလိမ့်မယ်နော် Okay အဲ့ဒါကျွန်တော်ဖွင့်ထားတဲ့ Gmail account မှာတစ်ချိန်မယ်အဲ့လိုလေးတက်လာပြီနော်ပြီးရင်ကျွန်တော်တို့တက်သွားမယ်နောက်တစ်စိမ့်တက်သွားမယ် Okay ပြီးရင်အဲ့လိုလေးပြမယ်ပြီးရင်သူကအဲ့မှာစာလိန်ဖြီခိုင်းတယ်ကျွန်တော်ကဂျပန်ရေးထက်လာပဲသူပုံစံတူနှစ်ခုရွေးခိုင်းတာကျွန်တော်မသိတော့ဒီမှာလိုက်နှိပ်ကြည့်တာပေါ့အဲ့ဒါလေးလည်းအမှားကြီးကျွန်တော် edit မလုပ်ထားဘူးเนาะမဖြတ်ထားတော့တစ်ခါလေးထည့်ပြီးပြလိုက်တာဘာမှလဲဆိုကျွန်တော်ရောင်တွေတွားနှိပ်ကြည့်တာတွားနှိပ်ကြည့်တဲ့ရောင်ယူတာတွေမကြည့်မှားတယ်เนาะအဲ့လိုလည်းမသိဘူးသူ့ရဲ့စာလိန်အစ်စ်ကအဲ့လိုပုံစံတူနှစ်ခုရွေးခိုင်းတာအဲ့မှာလည်းကျွန်တော်မှားမယ်ရောင်ယူတုံးတွားနှိပ်ကြည့်ပြီးလိုက်နှိပ်ကြည့်တာပေါ့ဗျာကျွန်တော်နှိပ်ကြည့်တယ်မဟုတ်သူတကယ်အမှန်ကအဲ့မှာလာလိမ့်မယ်အဲ့မှာမကြည့်ကျွန်တော်ခွန်လေးနှစ်ခုရှိတယ်အဲ့ဒါလည်းမဟုတ်ဘူးเนาะခွန်လေးနှစ်ခုပုံစံတူလေးနှစ်ခုနှိပ်ပြရတယ်စိမ့်နှိပ်ပြမယ်โอเคပြီဒါဆိုကျွန်တော်ကသူတို့ဖြေခိုင်းတဲ့စာလိန်လေးဆင်ပြသွားပြီเนาะအဲ့ဆိုရင်အမှကျွန်တော်မွေးတက်ကလေးတောင်းတယ်ကျွန်တော်အစင်ပြေတဲ့မွေးတက်ကလေးထည့်လိုက်တယ်ကိုအစင်ပြေတဲ့မွေးတက်ကလေးထည့်လို့ရတယ်ကိုမွေးနေအဓိကတော့ကျွန်တော်16နှစ်ပြည့်ပြီးသားဖြစ်ရမယ်เนาะထည့်တဲ့မွေးတက်ကလေးကလည်း16နှစ်ပြည့်ပြီဖြစ်မှအစင်ပြေမယ်အဲကျွန်တော်အစင်ပြေတဲ့မွေးနေ့လေးထည့်ပြလိုက်တယ်เนาะ Okay ပြီးရင် next သွားမယ်ပြီးရင်သူကစာလိန်ထပ်ပြီးကြအောင်မယ်ဗျအဲ့မှာလည်းလွှဲပါတယ်ပုံစံတူမှာ H နှလုံးရှိတယ်เนาะတီးပါပြီဆိုတော့လိုလေးပဲတန်းနေတာပဲအဲ့လို Okay ပြီးရင်တောင်းဆောင်ပေးရမယ်ပြီးတော့အဲ့မှာနာမည်ပေါ့ name ဆိုတော့ကျွန်တော်တို့သူတို့ပေးတဲ့ name ပဲထည့်လိုက်တယ်နောက်မှကျွန်တော်ပြန် change မှာဆိုလို့လေဒါအလွယ်ပေါ့လေကိုယ့်အကူရိုက်ကြည့်လို့လည်းရတယ်เนาะ list ထပ်သွားမယ် Okay တောင်းဆောင်ပေးရမယ်เนาะ line ရသိမကောင်း Okay အဲ့လိုလေးပြနေပြီဆိုတော့အဆင်ပြေတော့ပြီဗျဒါတော့ line ကြောက်ရတာเนาะ line ကြနေလို့အဲ့ဒါဟုတ်ပါဘူးအဆင်ပြေပါတယ်ဘာမှပြန်မလုပ်ပါနဲ့အဲ့ဒီမှာပဲစောင့်ပြီးတော့ဆက်သွားပြီပါဒါ line ကြောက်ရလို့ပါဒီထပ်ဝင်ကြည့်တယ်Okay တက်လာပြီဒါဆိုတော့ရှားလောက်ဖို့များပြီဗျဟုတ်ပြီအဆင်ပြေသွားပြီထင်တယ်Okay အဆင်ပြေသွားပြီเนาะဂျပန်အရင်ဆုံးသူတို့ဂျပန်တော်လေးတက်လာတယ်เนาะအသေးပေးကြည့်တယ်ကြားလာလို့ကျွန်တော်အကောင့်စော်ဝဲမတောင်းရသေးဘူးဗျအဲ့ဒါမှကြည့်ဂျပန် region ကိုအောက်မှာစားတန်းကြီးပြနေတယ်ကျွန်တော် region မပေးတဲ့ဟာဖြစ်နေလို့เนาะဒါပြဿနာမရှိပါဘူးကျွန်တော်အကောင့်ကြီးကျွန်တော်ဆက်လိုက်မယ်ပြီးတော့မှကျွန်တော်အကောင့်တော့တောင်းမယ်နော်ကျွန်တော်ဖွင့်လိုက်တဲ့အကောင့်ကဂျပန် region ရမရကျွန်တော်တွက်ကြည့်မယ်TikTok အကောင့်ကျွန်တော်ခဏယာယီဝင်လိုက်တယ်ဝင်ပြီးတော့သူကအဲ့မှာကျွန်တော်တို့အကောင့်ဆက်တဲ့နေရာရှိရလေခဏလေးကျွန်တော်ကြည့်လိုက်open TikTok လုပ်ကြည့်လိုက်ခဏလေးတော့ software တောင်းလိုက်တာနော်ဒီခါတောင်းလိုက်တာအကောင့်တောင်းကြည့်လိုက်ဗျာတောင်းလိုက်မယ်မရဘူးပြန်တောင်းမယ်ဒီရောက်ပြီဒီကတော့အဓိကတော့အဲ့ကျွန်တော်အဓိကပြင်နေတာ VPN မဖြုတ်နဲ့နော် VPN ဖြုတ်ပြီးတက်လျှောက်လို့ဘို့အဆင်ပြေအောင်လို့နော်ကျွန်တော်နည်းနည်းလေးရေးလိုက်မယ်နော်တောင်းလို့လေးကြည့်ရတယ်ကြာနေမှာဆိုလို့ဒီကတော့ VPN ဖြုတ်ပဲတောင်းပါဒါဆိုရင်ဂျပန်သူကဂျပန်ဆာဗာနဲ့ဟာဘို့အဆင်ပြေတယ်ပေါ့ကျွန်တော်ဒီတလောက်လို့လေဘို့အဆင်ပြေတယ်ကျွန်တော် VPN ဖြုတ်ပြီးတော့တောင်းမယ်ဆိုရင်ကျွန်တော်ဒီမှာဆာဗာလိုမျိုး UU high တက်လာရင်ကျွန်တော် FAQ မိတာနေပါဖြစ်ကုန်ဖြစ်တော့မရှိပါဘူး FAQ ကအရင်တော့ point သမားတွေအတွက်သုံးတာအခုနောက်ပိုင်း FAQ တွေပါမလို့ထင်တာပဲနော်ကျွန်တော်ဒီကောင်တောင်းလိုက်မယ်Okay လုတ်တင်လေးခဏစောင့်ပေးပါ
ည်းကြာတယ်လိုင်းနေမကောင်းရင်လည်းကြာတယ်ဗျဆိုတော့ရကျွန်တော်လည်း install လုပ်လိုက်အောင်ကျွန်တော် install လေးလုပ်လိုက်အောင်မယ်နော်ခဏစောင့်ပြီးပါနည်းနည်းကြာတယ်နော်လောက်တာလည်းကြာစိတ်ရှည်လက်ရှည်လေးစောင့်ပေးပါကျွန်တော်တို့ကလိုင်းတိမကောင်းဘူးဗျလိုင်းမကောင်းရင်လည်းစောင့်ရတယ်ပြီးရင် install လုပ်မယ်နော်ဆိုတော့ကျွန်တော်ထွက်ကြည့်တယ်မရသေးဘူးဖျားပြီးအောင်တော့ချောင်းကြည့်တာမရသေးဘူးကျွန်တော်ဖုန်းစားပဲတမားတွေဆိုတာအများနဲ့စိတ်ရှိနေရတော်စိတ်ရှိနေထားတာပဲလို့လိုင်းကြတာနဲ့ဖုန်းဟန်းတာနဲ့စောင့်နေရတာတက်လာသေးဘူးเนาะကျွန်တော် VPN ဖြုတ်သေးဘူးเนาะပြန်ကြည့်လိုက်အောင်ဟို install လုပ်တော့ကြိုင်းပဲinstall လုပ်လို့ရပြီเนาะ okay ကျွန်တော်ဖွင့်ကြည့်လိုက်မယ် open ဟုတ်တယ်တစ်စက်ချင်းလုပ်ကြည့်ရနော်ကျွန်တော်ဖွင့်ကြည့်လိုက်တယ်ဆိုတော့ခဏလေးပြအဲ့ဒါလုပ်တယ်လုပ်နေတာဖြစ်ပါโอเคကြားလိုက်တာ privacy setting ထဲမှာတော့ဆက်လို့ရတယ် money account ဆိုပြီးကျွန်တော်ကောင် Jewel region တက်လာမှာ account origin Japan ဆိုပြီးတော့ account ကတော့တင်ကြနေပြီကျွန်တော်အပြင်မှာသုံးလို့ရအောင်ကျွန်တော်တို့က download ဆွဲပြီးတော့သွင်းရမယ်နော်ဒါတော့ Chrome ထဲမှာဝင်ကြည့်လို့ရရုံပဲရှိသေးတာနော်ကျွန်တော်အပြင်မှာ download ဆွဲတာလေးပြည့်ပြီးတော့ကြည့်လိုက်အောင်ဒါတော့ကျွန်တော် Chrome ထဲမှာဝင်သုံးနေဟာဝင်ကြည့်လို့ရတယ်ပေါ့နော်ဆိုရင်နော်ဒီမှာရပြီနော်နှိပ်ကြည့်လိုက်အောင်နော်โอเคโอ้ကြာလို့ကြာကွယ်တက်တော့ပြီနော်အဲကျွန်တော်တက်ကြည့်လိုက်မယ် okay let's go လိုင်းမကောင်းတော့နေထစ်တယ် okay ဒါဆိုရင်ကျွန်တော်ကdownload လိုက်ကောင်လေး install ပြေးသွားเนาะကျွန်တော်အကောင့်လေးကိုကျွန်တော် Google ကနေတွားဝင်မယ်ဟုတ်ပြီပြီးရင်ကျွန်တော်တော့ Gmail တက်လာလိမ့်မယ် Gmail ကဒီဖုန်းနံပါတ်ဒီတစ်ကောင်မှထည့်လို့လွယ်တယ်เนาะဒီကောင်လေးကိုထည့်လိုက်မယ်လို့ဒီလိုခဏစောင့်မယ်okay ရပြီ okay အဲ့ဒါဆိုရပြီနော် okay တော့ပြီကျွန်တော်စစ်ပြမယ်ကျွန်တော်ကောင်းတယ်ဝင်လိုက်မယ်ဘာမှတရားသေးဘူးเนาะအကောင့်တစ်ကလေးဘာမှတရားသေးဘူးပြီးရင်ကျွန်တော် setting and privacy မှာတော့စစ်မယ် setting and privacy မှာတော့စစ်လိုက်မယ်ကျွန်တော်အကောင့်အဆင်ပြေပြီလားပေါ့ကျွန်တော်အကောင့်နဲ့ဝင်လိုက်မယ် okay အကောင့် information သွားမယ်Jewel region TikTok အကောင့်လေးရပြီဗျာ okay အားလုံးအဆင်ပြေကြပါစေကျေးဇူးတင်ပါတယ်ကျွန်တော်ဒီတက်လောက်လေးပြန်မျှဝေပြီးတော့เนาะ Jewel region TikTok အကောင့်ဖွဲ့ပေးပါအောင် Jewel region TikTok အကောင့်လုပ်ပါအောင်ကူညီပါအောင်ဆိုတော့ဒီကိုယ့်ဘက်ကလုပ်ကြည့်တော့နောက်တင်များဒီမှာအောက်ကြမှာခံနေတဲ့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတော့ဒီတရားစနစ်တကျလုပ်ကြည့်ရင် Jewel region အကောင့်တစ်ကောင်ဖွင့်ရလွယ်ပါတယ်အဓိကကတော့ Gmail အကောင့်တစ်ရှိရမယ်ပြီးရင် VPN ကို Japan server ချလို့ရမယ့်ဟာတစ်ခုရှိရမယ်ပြီးရင်ကျွန်တော်အဓိကပြောချင်တာ SIM card ထုတ်တာပါကျွန်တော်တို့ SIM card မထည့်ရအောင်เนาะကျွန်တော် Wi-Fi နဲ့အဓိကဖွင့်ရင်ပို့တည်ကြပါတယ်ပို့ပြီးတော့အဆင်ပြေပါတယ်
နော်โอเคအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ကိုဖြိုးပါနောက်ထပ်ဒီတက်ပို့ပြီးတော့တည်တည်ရဗီဒီယိုလေးတွေရှိသိရင်သေးတယ်ကျွန်တော်ဆိုရင်လည်းကျွန်တော် comment ထဲမှာဝေခဲ့လို့ရတယ်ဒါပေမဲ့ကျွန်တော် account လေးနဲ့ subscribe လုပ်ဖို့မမေ့ပါနဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအားလုံးစီပေးကြပါသေးဗျ